ီနေ့ဟာ2022ရဲ့နောက်ဆုံးနေ့လေးပါ2022မှာသင်ဘာတွေလုပ်ခဲ့လဲဘာတွေရရှိခဲ့လဲတည်ကြတာကတော့ဘဝရဲ့အချိုးအခွေတွေမှာအကြီးမားဆုံးအပြောင်းလဲအချိုးအခွေတွေကိုအခုနှစ်ပိုင်းမှာပိုင်ဆိုင်ခဲ့ရတာပါပဲဘဝအတွေ့အကြုံချိုးနဲ့လူရီစီကသင်္ကန်းစာအချို့ရခဲ့တယ်။ကျွန်မမြင်ရစဉ်းစားမိတာကအစိုးရပြီးရင်အကောင်းတွေလာမှာပါ။ Nothing lasts forever. ဘယ်ရမှမတည်မြဲဘူးဆိုတာ။ဒီနှစ်မှာဘယုံကြည်ကြည်နဲ့ကိုယ်ခွင့်မိတဲ့စကားတစ်ခုပါ။အားလုံးကိုနှစ်သစ်မှာကျန်းမာချမ်းသာစေကြောင်းဆုတောင်းပေးပါရစေ။ပြောစရာကောင်းခဲ့တဲ့နေရဲ့အချိုးစီတို့လွမ်းဆိုတတိယရင်နဲ့ I wish you all the best and happy new year